မင်္ဂလာပါခင်ဗျာ Dream Era Channel လေးကနေကြိုဆိုပါရစေ။အခုတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ပင်လယ်ရေသမုဒ္ဒရာအောက်မှာနေထိုင်တဲ့ကျောင်းမတ်ဖွယ်ရာတတဝါဇိုးများအကြောင်းပဲဖြစ်ပါတယ်။ကျွန်တော်တို့နေထိုင်တဲ့ကမ္ဘာကြီးဟာကုန်းပြေ30ရာခိုင်နှုန်းသာရှိပြီးတော့ကျန်တဲ့80ရာခိုင်နှုန်းဟာပင်လယ်ရေသမုဒ္ဒရာတွေအစားရှိတဲ့ရေပြင်ကျယ်ကြီးတွေနဲ့ဖုံးလွှမ်းထားတာပဲဖြစ်ပါတယ်။အဲ့လိုရေပြင်ကျယ်ကြီးတွေဖုံးလွှမ်းထားတဲ့ပင်လယ်သမုဒ္ဒရာကြီးတွေရဲ့နတ်ရှိုင်းတဲ့ရေအောက်ကျမ်းပြင်မှာဘလို့တတဝါဇန်းတွေဘလို့ထူးဆန်းတဲ့အကောင်တွေရှိနေလဲဆိုတာသိကြပါလား။ရေနံပိုင်းမှာနေထိုင်တဲ့အရှုသောရေနေတတဝါတို့ဟာကြောရှမ်းစရာကောင်းလောက်ပုံမှန်တွင်မြင်ဆိုးဝါးနေကြပြီးတော့အရှုဟာအသက်အနည်းငယ်ကိုထိခိုက်စေနိုင်တဲ့အထိပြင်းထန်တဲ့အဆိပ်ရှိတတဝါတွေပဲဖြစ်ပါတယ်။ဒါဆိုရင်အခုတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ပင်လယ်သမုဒ္ဒရာရဲ့ဟိုးနတ်ရှိုင်းတဲ့အောက်ရှေ့မှာရှင်သန်ကျဆားနေတဲ့အန္တရာယ်အလွန်များတဲ့ကျောင်းမတ်ဖွယ်ရာရေနေတတဝါဇိုးများအကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။ငါးပါးစပ်ပြေငါးပါးစပ်ပြေဟာတိငယ်တဲ့ရေငန်ငါးမျိုးစိတ်တစ်မျိုးဖြစ်ပြီးတော့မာကျောတဲ့အရေခွန်တွေနဲ့ဖုံးအုပ်ထားတဲ့ရေနေတတဝါတစ်မျိုးဖြစ်ပါတယ်။အဲ့ဒီတတဝါတွေဟာအရွယ်စားအနေနဲ့ဆန္ဒလမထိတာကြီးထွားကြပြီးတော့ရှင်ထက်တဲ့သွားတွေအလွန်မင်းပြဲတဲ့ဗဇက်ကိုပိုင်ဆိုင်ထားတဲ့ငါးတွေပဲဖြစ်ပါတယ်။အဲ့ဒီငါးတွေဟာသူတို့ရဲ့ပိုင်နက်ကိုဘယ်တတဝါမျိုးကိုမှကျူးကျော်ဝင်မပေးတဲ့ဒေါသအလွန်ကြီးမားတဲ့ငါးမျိုးစားတွေပဲဖြစ်ပါတယ်။ဒေါသထွက်လာရင်သူတို့ရဲ့ဗဇက်ကိုအကျယ်ဆုံးဖွင့်ပြီးဆုပ်ပြဲသွားအောင်ကြိုက်နိုင်စွမ်းရှိလို့သွားပြီးရန်စားတဲ့ငါးမျိုးစားတစ်ခုထဲမှာတော့မပါနေပါဘူး။ဒီငါးကိုတော့မြောက်အမေရိကရဲ့ပူနွေးဆူဆွတ်တဲ့ဒေသတွေမှာအတွေ့များပြီးတော့ပင်လယ်ရေအနက်ပေ200လောက်ကတဲပြင်တွေမှာနေထိုင်တယ်လို့သိရှိရပါတယ်။ရေချဘိုးရေချဘိုးကြီးတွေဟာကျွန်တော်တို့မြန်မာနိုင်ငံမှာတွေ့လေတွေ့ထရှိတဲ့အကောင်မျိုးစားတစ်မျိုးတော့မဟုတ်ပါဘူး။ရေချဘိုးကြီးတွေဟာအရွယ်အစားအလွန်ကြီးမားတဲ့ကနန်းမျိုးနွယ်ဝင်ရေသရဝါတစ်မျိုးပဲဖြစ်ပါတယ်။သူတို့ရဲ့အရွယ်အစားဟာအရွယ်ရောက်ပြီးသားကလေးငယ်တစ်ယောက်နီးနီးထိကြီးထွားကြပြီးတော့နှစ်ပေခွဲသုံးပေခွဲလောက်ထိရှိနိုင်ပါတယ်။အဲ့ဒီရေချဘိုးကြီးတွေဟာအလွန်ရုပ်ဆိုးပြီးတော့ကြက်သိမ်းထားတဲ့အကောင်နဲ့ရုပ်ရည်သွင်းမျိုးကိုပိုင်ဆိုင်ထားတဲ့အကောင်မျိုးတွေဆိုလည်းမမှားပါဘူး။အဲ့ဒီကောင်ကြီးတွေဟာပင်လယ်ရေလှုပ်သားတွေနဲ့ပတ်သက်ရင်တော့နာမည်ဆိုးနဲ့ကြော်ကြားတဲ့ကောင်တွေပဲဖြစ်ပါတယ်။ဘာကြောင့်လဲလို့မေးချင်မေးကြပါလိမ့်မယ်။သူတို့ရဲ့ကြီးမားတဲ့အရွယ်အစားဟာငါးပန်းပိုက်တွေနဲ့ငါးရီပစုံတွေကိုလူယူဖြက်စီးတတ်လို့ပဲဖြစ်ပါတယ်။ဒါအပြင်သူတို့ဟာအစားမစားပဲလေနှိရှိလာများနေနိုင်တဲ့အကောင်တွေပဲဖြစ်ပါတယ်။လွန်ခဲ့တဲ့10နှစ်လောက်ကဂျပန်နိုင်ငံမှာဖမ်းမိခဲ့တဲ့ရေချဘိုးကြီးတစ်ကောင်ဟာအစားမစားပဲ9နှစ်တော်အောင်ရှင်သန်ကြီးထွားနေထိုင်ခဲ့ပါတယ်။အဲ့ဒီရေချဘိုးကြီးတွေကိုတော့ Atlantic နဲ့ Pacific သမုဒ္ဒရာတွေရဲ့ Nash Shine နဲ့ရေအောက်သမုဒ္ဒရာထဲမှာတွေ့ရှိနိုင်ပါတယ်။ငါးဘလူးဒီငါးရဲ့တွင်ပြင်ပုံတရံကိုကြည့်ပြီးဘာမှမထူးဆန်းဘူးလို့ထင်နေတော့မှားသွားပါလိမ့်မယ်။ဒီငါးဟာကြိုက်လဲမကြိုက်တတ်သလိုအသိရှိနေတဲ့ငါးမျိုးစားတစ်မျိုးလည်းမဟုတ်ပါဘူး။တကယ်တော့ဒီငါးတွေဟာပင်လယ်ရေအောက်အနက်တနေရာမှာရှင်သန်ကျဆားပြီးအလွန်ပေါများတဲ့ငါးမျိုးစားတွေပဲဖြစ်ပါတယ်။ဒါဆိုသူကဘာကြောင့်ရေအောက်တတဝါဆိုဆင်းထဲမှာပါနေရတာလဲ။သူတို့ဟာမူးမေ့လဲသွားအောင်ထိပြင်းထန်တဲ့အနံ့ဆိုးကိုထုတ်လွတ်တိုက်ခိုက်တတ်လို့သူတို့ဟာပင်လယ်ရေအောက်ရေတတဝါဆိုဆင်းထဲမှာပါဝင်နေရတာပဲဖြစ်ပါတယ်။သူတို့ရဲ့ခန္ဓာကိုယ်ရထွက်တဲ့အနံ့ဟာလူရဲ့စီးနဲ့ရွှေးနဲ့အနေနဲ့စင်တူတဲ့အနံ့ဆိုးတစ်မျိုးပဲဖြစ်ပါတယ်။ဒါကြောင့်တင်တို့သာဒီငါးကိုအပြင်မှာများတွေ့ခဲ့ရင်ကင်တွယ်ကြည့်ဖို့လက်အိတ်နဲ့အနံ့လုံးနဲ့မျက်နှာဖုံးတွေကိုဝတ်ဖို့တော့မမေ့ပါနဲ့နော်။ခိုင်မဲရာငါဒီငါးရဲ့အကြောင်းကိုမပြောပြခင်မှာသူ့ရဲ့ထူးဆန်းတဲ့နာမည်အကြောင်းအရင်ပြောပြခြင်းပါတယ်။ခိုင်မဲရာငါဆိုတဲ့အသုံးနှုန်းဟာရှိခိဂရီတွေရဲ့အတုံးနှုံးဖြစ်ပြီးတော့အဲ့ဒီနာမည်ဟာတတဝါတကောင်ကိုခေါ်ဝေါ်တာပဲဖြစ်ပါတယ်။အဲ့ဒီတတဝါဟာချင်းသေးကောင်စိတ်ခန္ဓာကိုယ်နဲ့မွေမီးပါတဲ့မီးမုန်နိုင်တဲ့အစွမ်းရှိတတဝါတကောင်ရဲ့နာမည်ပဲဖြစ်ပါတယ်။ဒါဆိုရင်တော့ဒီငါးရဲ့ခိုင်မဲရာဆိုတဲ့နာမည်နဲ့အဲ့ဒီတတဝါကြီးနာမည်နဲ့ဘာလို့နာမည်ဆင်တူနေရတာလဲ။ဘာဖြစ်လို့လဲဆိုရင်အဲ့ဒီခိုင်မဲရာငါဟာလေအန္တရာယ်များထူးခြားတဲ့ငါးမျိုးဖြစ်နေလို့ပါပဲ။ခိုင်မဲရာငါရဲ့ခန္ဓာကိုယ်တိဆောက်ပုံဟာအယိုးမာရီနဲ့ဖွဲ့စည်းထားတာမျိုးမဟုတ်ဘဲအလွန်တရာပျော့ပြောင်းတဲ့အယိုးနှုတ်တွေနဲ့ဖွဲ့စည်းထားတာပဲဖြစ်ပါတယ်။အဲ့ဒီငါးတွေကိုဖမ်းမိဖို့ဆိုတာတော့မဖြစ်နိုင်လောက်အောင်ပါပဲ။သူတို့ရဲ့လင်မယ်ဖက်လက်မှုဟာသူမတူတဲ့ထူးခြားတဲ့စွမ်းရည်တစ်မျိုးဖြစ်တဲ့အပြင်အလွန်ကြောက်စရာကောင်းတဲ့အဆွဲတွေပါပါရှိနေတဲ့အတွက်ကျွန်တော်တို့အနေနဲ့ဒီလိုငါးမျိုးနဲ့ရေအောက်မှာဘယ်တော့မှမဆုံမိပါသေးနဲ့လို့ဆုတောင်းမိပါတယ်။အဆွဲရှိငါဒီငါကတော့တားကောင်တွေကိုအပြင်းပြင်းနဲ့အထီးထီးရောက်ဖမ်းနိုင်ဖို့အသုံးပြုတဲ့သူ့ရဲ့အပ်ပုံသဏ္ဍာန်ရှေလျားရွှွန်များတဲ့သွားတွေကြောင့်အဆွဲငါလို့နာမည်ရရှိလာတာပဲဖြစ်ပါတယ်။ပုံစံကြည့်ရတာကတော့ဖိန့်လောက်စရာမရှိပေမဲ့တကယ်တမ်းကျတော့သူ့ရဲ့ခန္ဓာကိုယ်အရွယ်စားဟာအလျား16လက်မှတတတာရှိပါတယ်။ငါသေးစားလေးတစ်မျိုးဖြစ်ပြီးတော့ရေနွေးနွေးကိုသဘောကျပြီးဩစတြေးလျကန်ယူရန်တခြားနဲ့တခြားပူပိုင်းဒေသတွေမှာတွေ့ရှိရပါတယ်။ Northern Stargazer မြောက်ပိုင်းကြယ်ငင်းက
Miao Bain Jing Yingalu, Bajan Koya Lesura, Tijin Melu Tenavari. Miao Bain Jing Yingaria, American Biran Zuya, Shake Ganyuran Yibini Mada, Jasajawa, Eri Naria, Drugu Dru, Pinle Yi Ok, Dejem Yenema, Munan Tabiro, Dagongu, Subrai Dai, Ling Ai, Pansada de Gauni Webpibari. Alu Gauni Ha, Tausha Lalu Yame, Lutin Duinino, Husabio Mount, Natan Jiba. Jenging are music, a miazuha. Muya ba, lay a se lena, pashija bido. Tu nama, piatware, dagong, show yai, dalai bi, daisy nine, dwe, chodra like me, no, naya bama, pibai. Eri ngaye, gongte ma, mialoni, shinida, pibi, a mere gonging, moji need a bones and bounty look. Jenging are look, me doing an arab, pibai. Ea ma bi jinga. Eri gong yu go, then take that trigger in no, shushu tomajami with the retaba lame, kabawa, trigger the miarema, a cheese on pite, eama pijingaria, a laya satomita, jo shibi, tan niba tigo, livare, do ye USAHA, wailang aragon, nini lago, shibare, do ye eama, USAJIJA, did the water to San Sanjigo, dreamalwe, pian I may look ting out temalame, tabime and ozia gongjave, to get let dream maja, imatam ma shapuya kade, liwa naned, tatawaraga me pibare, deva minashi, miazu, lila, sansa, and a music trigger, pinle gansa boma, down la dimbi, napa the mari, twishia, and yashigera pibare. USAJIA, Tingan, Lingan, Niang, Pupian, Niveme, Eri Gong Yi, Boba Pialade, May like the Magong, Pit Dread, Doyon Rishiwurum, Rebabu, so quite Yawang Miazo, Dancy, Dishin, Letan, Naku, Bashi, Bido, Send me da, a Wima, she, Dagong, Gongong, Payun, I might. Bido, Thuria, Meloni, ha, the Longo, Taminsa, Bagambia, USALA, Nini, she, Bido, Lunjofia, Gongne, May like the Magong, Webpibai, to not tap your the assolu, who where she by, through Gomoma, Lamashang, Nainago, Pan, they made a Piazza Hengu, Jesu de Avalime. Menang a man look pure like Dane, Goblin series Agaria, Menalu, Nama, Saint Lilu Tinle, Lue Ludo Valim. Eri Yosuzo Menang a Manuia, Imatama, Sharpa Lunare, Pinle Yina Pintarwari, Webpibari. Through it, Dino Sopons, a twin Bianet, Lungere, Nit, Tamontayana sang, other nega, Tishigere, Sure, Music Pitaja, Thuru, Pima, Rishiburo, Malebabu, Dabin, Thuru, Corre, Named Muni Negaro, Tashi, Chapi, Juan, Lu, Denza, Kovo, Javari. Yene KD, Shintan Nide, Tajizong, Pinle Yi Tatwarega, Bawimbe, Pibari. Dilo Shijare, Tarawaria, Gaba, Nan, Piama, Piana, Jasanija, Viro, Pacific, Indiana, Adeland, the Modiarima, Dushi Naimari. Pinla Yina Bintarwa, Nine, Pioya Mesui, Truha, Saiti, Tema, Babiro, Alaya, Legi, Lumidati, Chitwanaima, Tabian, Nayaki, Lugra, Leja, Niba, Shibiro, Noharagong, Ninio, Chitwa Jabari. Dingamanji, Kuri, Ingarigo, Tabiaminashin, Lila, Bimaro, Truha, Shide, Yo, Yinapa. Kunai Nelo, Tishigayava, Lila Twishi Jamia, Lua Dwabo, a man swimyane, Kaifian Izoha, Tama Lunaja, Alun and Yemia Chinchon Nine, Tarawazu Muba Pippa, Dilu Palala, Yede Yenama, Kukanine, Namanji Rita, Tinye, Ganji, Piohima, Tribu, Kayen, be met through who ye are, and Namabe, a mere Pio Nibi, Shede Mango, Tamalava, the Ne Luro, Sudamibari. Gwimbia Yibaway. D. Biang Winshire, Yibuaria, a good pionier, saying nega, shark on the law, a mere appian, jocksy, a gowny man of Hobau. Tuma, Abong and Shomiani, the Dwari Lemashidalu, Dalaisin, I may swine you Lemashibau. Bioya, no, Doctor Bobane, Biang Winla Lirine, Chesia Gone, Yidarawa Mulu, Ting on Timalime. Tabime, Eri Tadawa, Lia, the Modiarema, and yet she's under our pinier, Sura or Timam Hobau. Pathiva, India, the Modiarima, Dreda, Eri Yibuaria. Loan a state, Bimido, Tuko, do any a shila, we look ten at Kama. That's true, Dosen, look, correct, say that a mule told Lupi, Taikaida body. Eddie Asaya, I own Joseph Nico, Digata, Taikaide, same mule Pipiro, Taikai Kayare, Dina Yani, Shanai, doing Jordi, the really meme Yorari Pipiro, Damalongo Yang, Bobby Valame. They the nine do say, Taki Luma, 8 micromillimeter, Shibiro, Soluraro, Ludi Yaku, they the wood, Totuyam, Asaya, Cindy Mita, Zeta, Dalla, Lida, Shivare, Taja, Dilo, say, Bien Suyare, Tarwa, Muguro, then. ပြောခီးမှာတွေ့ကြမှာမဟုတ်ဘူးလို့ယူဆပါတယ်အခုTrim Era Channel ကနေတင်ဆက်ပေးခဲ့တာကတော့ပင်လယ်သမုဒ္ဒရာအောက်ကအကြောင်းမဲ့ဖွဲ့ရာတရဝါသူသယ်မျိုးအကြောင်းပဲဖြစ်ပါတယ်နောက်တစ်ပတ်ဒီမှာလေအခုလို့စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်ဖို့မမေ့ပါနဲ့နော်ကြီးစုပေးတဲ့သူများအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ